phòng mình là mà nếu còn đâu thì lo là cũng nhận ra một chuyện gì hiện trong phòng này. À là cho lo rồi nhưng mà thì series cả quần mồm mình xịt tiêu series cả à xịt đấy mà không phải mà xịt tiêu bọn nó bây giờ à xịt lấy rồi thì chả thấy đâu mà cái xin này dạy phụ à lấy tiền đi ở lại khám cho đấy nào bọn thì anh chị đi lấy giấy phụ cho hai chị lại xem ok. Xin mà để hai cái này có cũng cũng chả này có xịt à mà cũng biết muốn xịt được hai này có xịt à. Học biết muốn rồi xịt à nhưng mà nó xong dạy trả số rồi xịt. ပြောရှင်ချင်းဝိညာဉ်ဆိုရတာ series ပေါ့เนาะသူက episode 20 20ရှိရဲ့အဲဆိုတော့အကားကလည်းအဲဟိုထဲတဲ့ဂျွန်တမော့ဂျန်လိုက်လောက်မှာ on air တက်ဖြစ်မှာထင်ပါတယ်ဟုတ်ကဲ့ဟာမန်နေပါတော့ဟိုဒီဇာတ်လမ်းလေးလည်းရိုက်လာတဲ့ခါကျတော့ဒီမလေးနေနေဒီအသားကြီးပြစီရာဖြစ်ဖြစ်စက်မကြီးလည်းဖြစ်ဖြစ်ပေါ့เนาะဟိုဘလို့ပြည့်ပြည့်ထိမ့်သိမ့်တာကြီးရှိလဲဆိုတာလေးလည်းဒီနေ့ပြောပြပါမှာလေဟုတ်ကဲ့အဲဘလို့မျိုးလဲဆိုရင်မုံဆိုလို့ရှိရင်ပို့ပေါ့အဲအဲ့လိုမျိုးအရင်ဂယုမဆိုင်တဲ့အထဲမှာပါယူဆိုင်ဆိုတာသူများဆိုလို့ရှိရင်အဲ့လိုဟိုနေပူဟိုဆိုပါဆိုရိုက်ကွင်းမှာရိုက်ကွင်းမှာနေပူနေနေပူနေတဲ့အခါဆိုလို့ရှိရင်အဲ့လိုသူများရဟိုသူဆိုထီးနေအဲ့လိုမျိုးသွားဒီလိုဆိုရှင်မြန်ပြီးရောမြန်မြန်မြန်ဆိုစိတ်ကလည်းမျိုးကလေးအရင်မြန်တော့အဲကြာယူနေကြာနေအောင်လာပြန်မြန်သွားလိုက်နိုင်ရဲ့ဆိုအဲ့လိုမျိုးအရင်ကိုနည်းနည်းအဲ့လိုမျိုးတိတ်ကိုကိုတိတ်ခဲမလုပ်တတ်တဲ့အချင်းရှိရဲ့အဲ့ဒါဆိုဟိုဟိုငကိုရဲ့စင်ကလည်းရေမို့ဆိုအရင်ကောင်းတဲ့ထဲမပါဘူးကောင်းတဲ့ထဲမပါတော့သူများထက်ပိုပြီးရောပျက်စီးတာပေါ့နော်ငကိုရဲ့ပျက်ကောင်းတဲ့ထဲလည်းမပါဘူးပျက်စီးလေပျက်စီးလွယ်တဲ့အသားကြီးလည်းဖြစ်တယ်အဲ့တော့ဟိုအဲ့လိုမျိုးကလည်းအနေထိုင်ကလည်းတိတ်ခူးမစားဖြစ်တော့ပူဆိုးတာပေါ့အဲ့လိုဖြစ်တယ်အဲဆိုတော့ဒီအဖြစ်နောက်တစ်ခုဆို outdoor တွေပါရိုက်တယ်နောက် indoor series တွေရိုက်လို့ရှင်နေအများ try ရအဲ့မှာဆိုရင်ဟိုရေမမှန်ရေပြောင်းလဲကြအောင်အဲ့လို skin မှာဟိုငိုရဲကမကောင်းတဲ့ skin ဆိုတော့မျိုးမျိုးစုံဟိုဝတ်ချံပေါက်တာတို့တော်လည်းကောင်းတာအတားတို့ကွဲရတို့တော်လည်းကောင်းလို့လည်းဖြစ်တယ်ပြီးတော့ဟိုရာသီဥတုမမှန်အောင်စားတော့လည်းမမှန်တော့မျိုးစုံဖြစ်တယ်ဆိုရင်ကအဲ့ပို့ပြီးတော့သူများထက်ကြိုးစားရမယ့်ဟာမှာရောကတစ်ခါကြအရင်ပေါ့တယ်အဲ့ဆိုတော့နောက်ပိုင်းကျတော့ဒါမျိုးတွေလိုက်ပြီးတော့တေချာဖြစ်ပြီးလုပ်ဖြစ်တယ်ဘာဖြစ်လို့ဖြစ်လဲဆိုတော့လေဟိုပေါ့ဒီအားရဲ့အားတလို့ပေါ့အဲ့အချိန်မှာနောက်စပါသွားပြီးတော့လောက်တာတော့အခုလို့စပါမသွားနိုင်တော့မှကိုကိုအိမ်မှာပေါ့နော်ဒီ remote skin နဲ့ဟိုအဆင်ပြေနိုင်မဲ့ဆိုတော့ဘာပြောဘယ်လိုခေါ်ရမလဲ limes line max ဆိုလာမြည်အဲ့လိုမျိုးဟာရေမဟုတ်အခုဆိုဝယ်ပြီးတော့သူများကြီးလည်းမေးတယ်ကောင်းလားဆိုတော့မေးရဲအဲ့လိုမျိုးကသူများ remote skin နဲ့အဆင်ပြေဆိုတော့အဲ့လိုမျိုးကြီးဝယ်ပြီးတော့သုံးဖြစ်ပါတယ်ဟုတ်ပြီးတော့ဂျန်တဲ့ချိန်တော့တက်နိုင်တော့စပါသွားရမှာပေါ့ပြီးတော့ treatment လောက်တာတွေအဲ့လိုမျိုးလောက်ဖြစ်ပါတယ်အော်ကတော့ကုန်းကနာလေးစိတ်တော့ဘောဂျင်းဆော့တာလို့ဆော့တော့ရှာမှာလို့အချိန်လိုက်ပါအဲဂျင်းကလေးမတိုင်းပြရတော့မဆော့တာအားကြပြီဟိုလွန်ခဲ့တဲ့နှစ်နှစ်လောက်ကတော့ဂျင်းဆော့ရဲဒါပေမဲ့အခုတော့မဆော့တာအားကြပြီအဲဘာဆိုတော့ဟိုလိုမအားတာရဲ့နောက်ပြီးတော့အခုကနည်းနည်းစိတ်ဖိစီးမှုတွေရဲ့များနေတဲ့ခါကျတော့အဲ့ဘက်ကိုတိတ်ပြီးတော့ဟိုအာရုံမဆိုင်နိုင်ဘောတော့အစားတော့တော့အဲ့လိုအထူးတလေမရှောင်ပြစ်ဘူးဟုတ်ကဲ့အစားတော့ကဆိုင်မျိုးရေမတဲ့အစားတော့ကြိုက်တဲ့သူဆိုတော့ဘယ်ဟာမှအဲ့လိုမရှောင်ပြစ်ဘူးရှောင်မယ်လို့စိတ်ရှိနေတော့မှဟိုတကယ်ပိုက်စားလည်းမနေနိုင်ဘူးဟုတ်။အော်ပြည့်ရမလားမင်းနေနေဒီမိတော့နေနေဒီကိုတက်တော့ပဲဇလန်းလေးမှာကိုရဲ့ဒီဝက်စားကိုပို့ရဖို့ပက်ရှင်လိုက်ဆိုင်ရတယ်ပေါ့ဘယ်လိုမျိုးကိုသိစရာအကြံဉာဏ်လေးယူပြီးတော့လိုသားဝင်ကောင်းလဲတိုင်းမနာမျိုးရောစီတာမဟုတ်ကိုပေါ့ကိုသိပြီးပြီးတော့ပဲဟိုဝက်တာပါပေါ့လားဝက်စားပက်ရှင်လိုက်ဆိုင်ရတယ်ဟာ။ဒါဟိုပါပေါ့အလုတ်တွက်ပေါ့နော်အလုတ်တွက်ဆိုလို့ရှိရင်တော့အဓိကကတော့အဲ့လိုရေမုတ်โอ้คุณอามามีดโลมีบายบาสอจายมุมมีตาสอไอ้เหมือนไอ้ตึกวินมาสวบผัดกูโหกูก้าวไปเชิญน่ะลูกกูไอ้เหมือนโหดายมงลงเนี่ยไปสอยมงจินเลยเนี่ยအလုတ်ဆိုတော့ကိုပိုနားလေတယ်ကိုပိုပြီးတော့ဂျန်တဝင်ရှိရဲဆိုတော့သူတို့ဝင်မဆွတ်ဖတ်ဘူးအာရေမကိုကိုဘာတကူပဲလောက်တာများတယ်အာဘာနောက်တစ်ခုကကြတော့ဒီ series တွေဘာတွေရိုက်မယ်အပြင်မှာဒီရုပ်ရှင်ကားတွေရိုက်မယ်ဗီဒီယိုတွေကြတော့ရေမို့ဒီရေမို့တငယ်ချင်း stylist ရှိရဲအဲ့သူကတငယ်ချင်းပေါ့နော်ရေမို့နဲ့အရန် close ဖြစ်တယ်ဆိုတဲ့ခါကြတော့နှစ်ယောက်သွားအကြံပေးရဲပေါ့ဆိုပါဆိုဒီကားမှာရေမို့ character ကအဲ့လိုမျိုးဟိုဒီလိုဝေ့ရမယ်ဟာဟိုဆိုပါဆိုအဲ့လိုရေဟိုဟိုဈေးတဲ့တယောက်လိုဝေ့ရမယ်ဥစ္စာဆိုလို့ရှိရင်လည်းသူကဘလူးဘလူးပေါ့နော်ဟိုတချို့ဆိုချုပ်ရမယ့်ဟာတွေလည်းရှိရဲချုပ်ရမယ့်အပိုင်းတွေကြောင့်ရေမို့တိတ်နာမလို့ဘလူးပိတ်ဆောက်ဝင်ဘလူးချုပ်ရမယ့်ဥစ္စာတွေတိတ်နာမလဲအကျတော့သူတိုင်နေဖြစ်တယ်တကယ်ချင်းကနေပြီးတော့သူကပြောပြဘလူးဘလူးပေါ့အဲ့ဆိုတော့ဘယ်ဟာပဲဖြစ်ဖြစ်တော့ဟိုကိုယ့်ကိုယ်လုတ်ဖြစ်တယ်ကိုယ့်ကိုယ်လုတ်ပြီးလို့ရှိရင်တကယ်ချင်းနဲ့တိုင်နေဖြစ်တယ်ဟုတ်မာလေးနဲ့ပေါ့နော်ဒီမင်းသမီးတယောက်အနေနဲ့ကြတော့ဒီ fashion ဘိုင်းပဲဖြစ်ဖြစ် make up ဘိုင်းပဲဖြစ်ဖြစ်ပေါ့နော်ဘလူးမျိုးဟိုလေ့လာတာတွေဥပမာဟိုနိုင်ငံသားပဲဖြစ်ဖြစ်ပေါ့ဘလူးလေ့လာမျိုးမျိုးရောရှိလဲမာလေးနေနဲ့
ကမိတ်ကပ်ကကြတော့လေအခုကလေဟိုမိတ်ကပ်ကကြတော့နိုင်ငံခြားဆိုတာထဲတော့အခုဒီဒီကျွန်တော်တို့ဒီဒီပြည်တွင်းမှာတော့မအရန်ကိုတော်တော်များများအကြောတဝင်ရှိနေကြတယ်။နောက်အရန်လည်းမဟာရောဟိုအရန်လည်း update ဖြစ်တယ်။မဟာရောဆိုတာသူများနိုင်ငံမှာဒါခေတ်စားနေလေကိုယ်နိုင်ငံမှာလည်းဒါချစ်စစ်သွားခေတ်စားအရင်လို့ဆိုသူများမှာခေတ်စားနေတဲ့ကြာမှာဒီဘက်ကိုကူပြောင်းလာမျိုးမဟုတ်တော့ဘူးလေ။အဲ့ဆိုဘယ်လိုပြောရမလဲ။အဲ့တော့ makeup အနေနဲ့ကြာတော့လေဟိုရမိုးစီမှာ blogger ကြီးလည်းအများကြီးရှိရအဲ့ဆိုသူတို့တင်တာနဲ့ကြည့်ကြည့်ပြီးတော့မှအဲ့လိုအလောက်ထိတကူတကားကြီးဟိုကသွားမကြည့်ဖြစ်တော့ဘောနော်သူတို့ကြီးကြည့်ရသူ my kiss စာနေလေသူတို့ဘယ်လိုလိမ့်နေလဲဆိုတာကြီးကြည့်ပြတယ်နောက်ပေါ့ Instagram မှာဒီနောက်အဲ့လို makeup ရမိုးအများကြီး follow လုပ်ထားတယ်ဘောနော်အဲ့ဟာကြီးလည်းရှိရဆိုတော့အဲ့ရနေအများကြီးပြတခါကြာလို့ရှိရင်ကိုယ့်ကိုယ်စိတ်ကူးပါနေတယ်ဟိုလိမ့်ဖြစ်တယ်အဲ့နောက်ဒီဟိုဘယ်လိုခေါ်မလဲအဲနိုင်ငံခြားကမင်းသားမင်းမီးနေလဲဆိုလို့ရှိရင်ဒီမို့မင်းသမီးအနေနဲ့ဆိုမီဂန်ဖော့စ်ကိုကြိုက်တယ်ပေါ့နော်ဒါပေမဲ့ဒီ fashion နေနဲ့ကြတော့အလိုလေးလာဖြစ်တယ်ဆိုတော့ကြတော့လေဟိုအဲ့ဒါလေ blogger တွေပဲကြည့်ပြီးတော့ပဲလေးလာဖြစ်တယ်ဘလို့အရင်အထွေထူးရေတော့မဟုတ်ပါဘူး